ီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုလာဆိုးဝေးရေးသားတဲ့နောက်ကျတဲ့6ရက်သစ္စာပေါင်းဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်တူတယ်နဲ့ချီဗရွန်ရင်းနှံကုမ္ပဏီကြီးများနိုင်ငံတွင်းကထွက်ခွာသွားမှုဟာ၎င်းတို့ကဲ့သို့ပတ်စာခွာဖျက်သိမ်းသွားကြတဲ့ကုမ္ပဏီများစည်းရင်းမှာနောက်တိုးအဖြစ်ပါဝင်လာခဲ့ခြင်းသာဖြစ်ပါတယ်သို့သောအာဏာသိမ်းဖွဲ့ရာအစိုးရရင်းနှံကုမ္ပဏီကြီးများကလုပ်ငန်းကြီးနဲ့အခွန်စုစုပေါင်းနှစ်စဉ်ဒေါ်လာ1ဘီလီယံကျော်မြောက်ဝင်ငွေများရရှိနေလို့တနေရာထဲမှာတပိတ်ဝင်အိတ်ဝင်ရရှိနေခြင်းဖြစ်ပြီးလည်းအကြီးအကျယ်ထိခိုက်သွားခဲ့ရပြီဖြစ်ပါတယ်။တိုင်းပြည်ရဲ့နိုင်ငံခြားငွေကြေးတဝက်ခန့်ဟာတဘာဝတန်ငွေရောင်းချရာမှရရှိနေခြင်းလည်းဖြစ်ပါတယ်။၎င်းတို့လုပ်ငန်းရုပ်သိမ်းခဲ့ရသည့်များအတွက်ထိုက်တန်မှုရှိအောင်ရည်နံတဲ့ဓာတ်ငွေကဏ္ဍကိုမဖြစ်မနေပိတ်ဆို့ဒဏ်ခတ်ရန်ပင်တောင်းဆိုလာနေပြီဖြစ်ပါတယ်။နော်ဝေးရဲ့တယ်လီနော်လည်းပိုင်ဆိုင်သမျှကိုရောင်းချကာထွက်သွားခဲ့ပြီးဖြစ်ပါတယ်။အာနာမသိမ်းမီကလူပေါင်းတသိန်းခန့်ကိုအလုပ်ပေးထားနိုင်ခဲ့တဲ့ British American Tobacco BATD လည်းအော်တိုဘာလကပင်လုပ်ငန်းများရုပ်သိမ်းသွားခဲ့ပါတယ်။ပြင်သစ်ရဲ့အားဖြည့်စွမ်းရင်ကုမ္ပဏီ Voltaire လည်းမရှိတော့ပါဘူး။နောက်ထပ်အင်းနီချင်းနိုင်ငံများနဲ့ရင်းမောင်းတန်းနိုင်ရေးအတွက်အဓိကမောင်းနှင်အားဖြစ်လာမဲ့ Toyota ကားထုတ်လုပ်တင်ပို့တဲ့ဆက်ယုံဖွင့်လှစ်ခန်းကြီးအချိန်မှာရဲဆိုင်သွားခဲ့ရခြင်းဟာတိုင်းပြည်အတွက်လွန်စွာနှစ်နာပွဲကောင်းလာပါတယ်။ပြင်သစ်စွမ်းအင်ကုမ္ပဏီကြီးဖြစ်တဲ့ EDF ဟာလည်းဒေါ်လာ 1.5 ဘီလီယံရေအားလျက်စစ်ထုတ်လုပ်မဲ့ဆယ်တီဆောက်ရေးမှနှုတ်ထွက်သွားခဲ့ပြီဖြစ်ပါတယ်။နာမည်ကြီးအမတ်တစိတ်များပိုင်ဆိုင်ထားတဲ့နိုင်ငံတကာရှိအဝတ်အစားကုမ္ပဏီကြီးများမှအော်ဒါများဟာလည်းမရရှိတော့ပြန်ပါဘူး။ဒိမ့်မဲ့ပိုင်းကာဘက်ဘီယာလုပ်ငန်းဟာလည်းတောက်သုံးမှုနည်းပါလာလို့ထုတ်လုပ်မှုရော့ချသွားမယ်လို့လည်းဆိုပါတယ်ဂျပန်ကီရင်ဖျော်ယမကာကုမ္ပဏီကြီးဟာလည်းစစ်တပ်ပိုင်းကုမ္ပဏီများနဲ့ခွာပြဲရင်လာပေါင်းများစွာဆွေးနွေးနေတော့လဲအောင်မြင်ခြင်းမရှိလို့ယခုအခါစင်ကာပူရှိခုံတမာတိရုံးမှတရားဆိုင်နေကြပြီဖြစ်ပါတယ်ဤဒီကလည်းပြည်ပကုမ္ပဏီများဖို့၎င်းတို့နဲ့နောက်ထပ်အကျိုးတူလုပ်ငန်းများဖက်ဆက်မလုပ်ရဲအောင်မီးမောင်းထိုးပြလိုက်ခြင်းပင်ဖြစ်ပါတော့တယ်ကဘာလက်ခီးသွားရေးဟာလည်းမျောလင်းချက်မဲ့တလောက်နီးနီးဖြစ်သွားခဲ့ပါတယ်။သို့တော်ပညာရှင်စိတ်တော်သည့်ဘောင်းတော်ညိတ်များကမူအခြေအနေများတည်ငြိမ်လာသည်နှင့်မျှပြည်ပကုမ္ပဏီများဒလဟောပြန်လည်ရောက်လာကြမယ်လို့မြောက်ပွင့်နှစ်သိပ်ပေးနေကြစေဖြစ်ပါတယ်။စစ်ကောင်စီအဖို့မထင်မှတ်ပဲတူတယ်နဲ့ချေဘရွန်ကုမ္ပဏီကြီးများထွက်ခွာမှုနဲ့အတူ၎င်းတို့လုပ်ရများပေါ်နိုင်ငံတကာကထိတ်လန့်တုန်လှုပ်လာနေပြီးကိုရိတ်စားမိလာသဖြင့်ကြရပြည်နယ်အတွင်းဖြစ်ပွားခဲ့သောအကြမ်းဖက်မှုများနဲ့လေကြောင်းမှဆစ်ဘေးရှောင်စခန်းများပါမကြံတိုက်ခိုက်လာခဲ့ခြင်းများကိုအလိညာများတစားစင်းကသတင်းထုတ်ပြန်ဖုံးကွယ်လာနေပြီဖြစ်ပါတယ်။မလိန်၍လည်းမဖြစ်တော့ကမ္ဘောဒီးယားနိုင်ငံကြီးဝန်ကြီးဌာနမှငကူကလေးကအဆက်ကွဲပြီးပြန်လာရသောဟွန်ဆန်ခရီးစဉ်မအောင်မြင်ဟုဝေဖန်ခံနေရမှုများဟာဆက်လက်ပြီးအကြမ်းဖက်မှုများဖြစ်ပေါ်နေတဲ့အတွက်ဆိုကားစစ်ကောင်စီကလူသိရှင်ကြအပြစ်ဖို့လာပြီးဖြစ်ပါတယ်။ကမ္ဘောဒီးယားဟာလူပုံလေတို့ပြန်လည်ဝင်ရောက်ခွင့်ရရေးအတွက်ထွက်ပေါက်အဖြစ်သဘောထားနေ၍ညှိုးညင်းခံ၍မဖြစ်ဟုယူဆထားပုံရပါတယ်။သို့သောအာဆီယံဟာတစ်ဖက်ကမြန်မာပြည်နဲ့ပတ်သက်၍၎င်းတို့အကျိုးစီးပွားနဲ့ EU အမေရိကန်တို့နဲ့လည်းမျက်နှာမပြတ်ရအောင်ရှင်းလင်းလျှောက်တာပြားလဲဆွဲတာသဘောလှုပ်ရှားနေစေဖြစ်ပါတယ်။၎င်းတို့မိတို့ပင်လိန်ညာနေစေကမူအမျိုးသားညီညွတ်ရေးအစိုးရနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆာဆာနဲ့လူခွင့်ရေးများဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းတို့မှ ICJ နဲ့ ICC တွင်တရားစွဲဆိုလာသည့်အခါအစဉ်သင့်ဖြစ်နေစဉ်တာဝန်ယူ၍တပ်သေးအထောက်ထားများကိုခိုင်မာတိကျစွာစုဆောင်းလျက်ရှိနေပြီဖြစ်ပါတယ်။ထို့ပြင်နေကြားဖြတ်ကျော်တရားစီရင်ခွင့်ကိုလက်ခံထားတဲ့ဘရာဇီးဩစတြေးလျဂျာမနီနိုင်ငံများနဲ့လည်းဆက်သွယ်သွားမယ်လို့ဆိုပါတယ်။ရေတော်ပုံမုတ်ချအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်